မနေ့ကကြီးကြိုက်ခဏမှာတတ်တည်ပါနေဖို့ပေါ့အတိုက်တအခန္ဓာဝန်တဆောင်အတိုက်တကတော့တွေ့ရတဲ့ရုပ်သုံးခုမာပြောပူလွေးအေးတော့တင်းဆုံးရှာဟောဒီတော့ခန္ဓာကတော့ဒီကိုယ်လုံးမှာပြည့်တတ်စုပြည့်တဲ့နေရာဌာနတိုင်းကျက်လာပြီးတော့တည်နေရဲ့ကာယပ္ပစာရခေါ်ရခုအကြည့်တဲ့အတွေ့အတတ်တွေကိုအတိုက်အတတ်တွေကိုလက်ခံဖိုက်ယူနိုင်တဲ့ထူးခြားတဲ့တတ်မျိုးပေါ့လေ။ဟုတ်။ဒါကခန္ဓာခန္ဓာဆိုလက်ခံတာပါပဲ။အပွင့်တက်ကတော့ထိတိတွေ့ထိခံစားပါလေ။ထိတိတွေ့ထိခံစား။ဒါလည်းတော့အပွင့်တက်ပေါ့။ထိတိတွေ့ထိခံစားဆိုပဲခွဲမယ်ဆိုလို့ရှိရင်အမျိုးခွဲရရပါလားကာယဝိညာဏတ္တဓမ္မတ္တဆိုတော့အဲဒီလည်းခွဲရရပါလားတဏ္ဍမျိုးပါပဲအဲဒီတဏ္ဍမျိုးကိုအပွင့်တက်ဆိုတဲ့အမျိုးတစ်ခုလည်းဒီမှာတုံးထားလိုက်ပါလားနားရှုပါဆိုလို့ဒီတော့ကြည့်ကြည့်တဲ့ကာလမှာအတိုက်တအခန္ဓာအပွင့်တအနေနဲ့ချုပ်ရလို့ရှိရင်သုံးမျိုးရှိပြီးတော့တက်ရှိတဲ့ကဖော်ထုတ်လို့ရှိရင်ဇာလေးပါပေါ်ထွက်လာတယ်ဓာတုသူ့ဘဝသူဆောင်းနေတာသူကိုယ်စီလက္ခဏာလေးကြီးရှိနေတာလဲဓာတုခေါ်တာခေါ်တာအပူအတက်ကောဝိညာဉ်ကောအတက်ကောင်မဟုတ်ဘူးဆိုတော့ဒီတတ္တဝတ်တည်းပဲဆိုတော့ဒါသိသေးပါလေ။ဒါတော့ဒီစိတ်ကာလပါတတ္တရာလည်းတစ်မျိုးတည်းမဟုတ်ဖဲနဲ့တစ်မျိုးမျိုးပဲတော့အတိုက်အခန္ဓာပွင့်တတ်နေတယ်လည်းသုံးမျိုးတိတိခြားခြားဖွဲ့မယ်ဆိုရင်တတ္တရာအမျိုးသားအချင်းလေးမျိုးဆက်လာပါတယ်ဒီထဲမှာအရေးအတွက်တွေလည်းပါနေကြတယ်ဆိုတော့ခြေချရာကိုကောင်းတက်ပြီးတော့ဖွက်ထုတ်လိုက်တဲ့သဘောမျိုးပါပဲ။ပဋိစ္စရဲ့ဟာတွေလည်းရည်ရွယ်ညက်ပါသွားပါလေ။ယောနာနာဓာတုဆိုအတိတ်ထင်ရှားပါတယ်။အဲ့ဒါမလေးကဒီတဲ့ကာလ၌တွေ့ကြည့်ရတဲ့ဘောအတိတ်တ။ဒါတော့ကိုယ်ကြည့်တတ်ကအခန္ဓာ။ထိတိတွေ့ထိခံစားတာကအပွင့်တက်ဆိုတာကဒီနေ့အရင်ကပြောသွားလားမသိပါဘူးဘုရားသုံးမျိုးဒါတိတ္တတရားအရာကျဲပါတယ်ဆိုတာလည်းပြောသွားပါတယ်ဟုတ်ဒီနေ့အဒီအရာကျဲဘောစာဓုနဲ့လက်တည်းဘောနှစ်ခုပေါင်းစားပြီးတော့ပြောပြပါမယ်ရှင်းလင်းသင်ပြပါမယ်သူယောဂီကတာကြီးတော့မှတ်တဲ့အခါနာတကြီးကြီးမှာရှိဆရာတော်ဆရာကြီးညင်ကြထားတာဒီကြတဲ့အတိုင်းတဝက်ဖက်ကြီးထားပြီးတော့ပေါ်ဘက်ကိုဆောင်းဆောင်ထားပြီးကမ္ဘာအာယုံဝဲစိတ်ကလေးဆိုင်လိုက်ပါဆိုမျက်နှာကိုထားလိုက်ပါဆရာပါဆက်ဆော့ဆရာရဲ့အဆိုမိတိုင်းပါလေကဆက်ဝယ်ဖွဲ့ပြီးကိုရှောက်စီသားလေးစိတ်ဝမ်းမှသာဟဲ့လားပထမအစီအစဉ်ပါလေမလားပုံမှန်ရှိထိုက်ခေါင်းပင်ထိုက်စူးစိတ်ဖတ်လိုက်ပါသာပုံမှန်ရှိပုံမှန်ဆိုင်ပါလေပုံမှန်ရှိပုံမှန်ဆိုင်ဆိုတာငကူရှိနေကြတိုင်းရှိနေကိုဆိုင်နေကြတိုင်းဆိုင်ညံညံလည်းမရှိမဆိုင်နဲ့နေနေလို့ရှိနေဆိုင်တဲ့အသက်နဲ့အောက်မသားနဲ့ငကူရှိနေကြတိုင်းရှိဆိုင်နေကြတိုင်းဆိုင်လို့
ဝမိတ်ကဖောင်းတဲ့လားဆက်လိုက်တဲ့ခါတိမ်ကျတော့ရှိတယ်လင်းရှိတဲ့ဘောလုံးလေးမှုသွင်းလိုက်တဲ့ခါကျတော့ဖောင်းတဲ့လားပြေထုတ်လိုက်တဲ့ခါကျတော့ပင်ဆက်သွားတော့လေဝင်လေးထွက်ရှိနေတာအဲ့ဒီနေရာလည်းပဲနှာခေါင်းကဝင်လေထွက်လေနဲ့ဆက်နေတယ်သူကတော့ဝင်လေရှိလို့ရှိဝါဘက်ကမဖောင်းဆက်နေလို့ရှိလို့ရှိဝါဘက်ကမပိန်တော့ဘူးတရားရှိဆိုင်နေလေနဲ့ဆက်ပြီးတော့ဖြစ်နေပါတယ်ဖောင်းရင်လို့ဖောင်းတာပိန်ရင်လို့ပိန်တာမဟုတ်ပါဘူးရှိခြင်းလို့ရှိတာဆက်ခြင်းလို့ဆက်တာတော့ဒါတော့ဟုတ်တယ်ခင်ဗျာစိတ်ကြောင့်ဖြစ်နေတဲ့ရုပ်တွေစိတ်ကြောင့်ဖြစ်နေတဲ့ရုပ်နဲ့ဆက်ဆက်ပြီးတော့ဝါဘက်ကဖောင်းလိုက်ပိန်လိုက်ဖြစ်နေတာသဘောကတော့တောင်ကျင်းလှုပ်ရှားတာညှိတော့တာပဲ။ဟောင်းလေဆိုလို့ရှိရင်တောင်ကျင်းလှုပ်ရှားတာ။ပြင်လေဆိုလို့ရှိရင်ညှိပြီးတော့လှုပ်ရှားတော့တာ။ဒါလေရုပ်ပဲ။သာခေါ်ဆိုလို့ရှိရင်တော့ဝါယောရုပ်ပေါ့။ဝါယောတက်ခေါ်တာ။ဝါယောတက်တိ။သူကတွေ့လို့ရသကောင်းလားဖြစ်တော့သူ့ကိုဖုတ္တပဓာတုခေါ်ပါတယ်။တွေ့လို့ရသကောင်းနဲ့ရုပ်သုံးမျိုးတည်းပါဖောင်းလိုက်ဖုံးလိုက်အခိုက်တာပါတော့သူကတော့လည်းလည်းလုံခဲ့တဲ့သဘောပြပါတယ်သူကတော့အဲဒီမှာလည်းမာတာလည်းအဲပထမဆုံးလည်းအချိုးကျပါနေပါတယ်အငွေ့တာလည်းအချိုးကျပါနေတာပါထင်ရှားတာကတော့တောင်းတင်းထုတ်ချရည်သွားတာပေါ့လေဘောရောက်ဖတ်တာပါဘောရောက်တတ်ကပုံပြီးတော့ထင်ရှားတယ်တနည်းအားဖြင့်ဝါယောပတ္တဘယုတ်ကသာပြီးတော့ထင်ရှားပါတယ်အဲ့ဒါအတိုက်တက်ပါပဲခေါင်းလာလည်းပဲအတိုက်တက်ပဲပိန်လာလည်းပဲအတိုက်တက်ပဲအခန္ဓာကပါလေလို့ဆိုတော့ခန္ဓာကဝမ်းပိုက်ခြင်းလုံးဝပြတ်ဆံပြီးတော့တီးနေတယ်ကိုယ်အကြည့်တက်မျက်စိထဲမှာအကြည့်တက်ရှိတယ်မျက်စိရဲ့အကြည့်တက်ကအရှင်းဖန်နေတယ်နာရီအကြည့်တက်ကတော့အတန်ဖန်ကြီးတယ်၎င်းရဲ့အကြည့်တက်ကတော့အနောက်ဖန်ကြီးတယ်။ရှားတဲ့ကအကြည့်တက်ကတော့အရသာဖန်ကြီးတယ်။ဒီကောလုံးပြန့်ထန်နေတဲ့အကြည့်တက်ကတော့အတွေ့ကိုဖန်ကြီးတယ်လို့ပြောတာ။အဲ့ဒါအခန္ဓာပဲ။ဘောရတဲ့ဒီလုံးပါပြန့်ထန်စီရဲ့အဲဒီတောက်တင်းထုံစာရွေးတော်တဲ့သဘောကိုဖန်ယူနိုင်တဲ့အခန္ဓာကသာကိုခေါ်လို့ရှိရင်တော့ကာယပစာရကိုအခုအကြည့်တတ်ကာယပစာကိုအကြည့်တတ်အဲ့ဒါအခန္ဓာပဲဒိဋ္ဌဖြစ်တဲ့တောင်းတင်းလို့ပြရည်သွားတနည်းအားဖြင့်ဖောင်းလီပိန်လေးကအတိတ်ကကာယပစာရမှာတွားပြီးတော့တိုက်ခတ်ပေါ်တဲ့ခါကျတော့တောင်းမှန်းတည်တာလေရှင်းမှန်းတည်တာလေညော့မှန်းတည်တာလေလှုပ်ရှားမှန်းတည်တာလေအဲ့ဒါကကာယဝိညာဉ်နဲ့တက်ခေါ်ရတဲ့အမှတိတိစိတ်ဒီမှာလည်းပြောလို့ရှိရင်တိတိစိတ်တိတိဓာတ်ပေါ့တိတိစိတ်ဓာတ်ဒီလိုစိတ်ဓာတ်ပဲကာယဝိညာဏပါကာယပဓာရမှာတိုက်ခတ်ပေါ်လာတဲ့အတွေ့အကြုံကိုတိတိတာတောင့်တိတင်းတိရော့တိလှုပ်တိဒီပါတော့အဲ့ဒါလည်းအကွက်တက်တစ်မျိုးပေါ့ဒီကာယဝိညာဏဓာတ်ပေါ့လေအဲ့ဒီကာယပဓာရပါဆိုတော့တောင်းတလှုပ်ရှားရိတ်သွားတဲ့အတိုက်ကြနဲ့စိတ်နဲ့ပေါ့လေထိတိတဲ့စိတ်နဲ့ဆုံတွေ့ဖို့ပေါ့လေအဲ့ဒါဖတ်တာခေါ်ရတဲ့ပါဠိလိုတော့အတွေ့ပေါ့လေတွေ့ကာယသမ္ပတလို့ဒီလိုလည်းပဲခေါ်ပါတယ်ဆရာအတွေ့လို့ပဲသိကြပါစို့အတွေ့ထိကြီးအတွေ့အဲမြေသာသာလေးနဲ့တွေ့လဲလို့ရှိရင်အတိတ်ကောင်းခံလို့ကောင်းတယ်မြေမသာတွေ့ပြီဆိုရင်ရှိရင်တော့ခံရတာဆိုးတယ်ဘယ်လိုအခန္ဓာဟုတ်အပြီးတော့ကျန်ကန်များပါတော့အဆိုးနဲ့အကောင်းနှစ်မျိုးရှိပါတယ်သုတ္တနည်းကတော့မဆိုးဘောက်ကောင်းအလဲလက်ခံစားမှုနဲ့ဒီထဲမှာဆက်ပြထားပါတယ်ဒီမှာတော့ဆက်ပါလို့အဲ့ဒါတော့ဒီမှာတော့အကောင်းနဲ့အဆိုးပဲတွေ့ရပါသေးတယ်တွေ့လို့ကောင်းလဲတွေ့လို့မကောင်းဘူး ठी ဒီတွေ့ကောင်းတော့ကောင်းဆိုးပါလေ
အဲ့ဒါကြီးကအပွင့်တက်သဘောကြီးပါပဲဒီတော့ခေါင်းဆဲကာလမှာရှိနေတာတွေကတော့အခုခွဲကြခဲ့တဲ့အတိုင်းပါလေအတိုက်တက်ဟောရောကတော့ရုပ်လီအတွေ့ရုပ်တောင်းကျင်းလှုပ်ရှားကြည့်သွားပါလေခေါင်းရုပ်ပြေရုပ်ခေါင်းရုပ်ပြေရုပ်ဒီတော့ကလည်းအဲ့ဒါကိုလက်ခံဖားရတဲ့ကုကြီးတက်ကအခန္ဓာတိတိတွေ့ခံစားပါလေအဲ့ဒါကအကွန့်တပ်ပုံလေးပါတက်တူရေးသင်စားနေပါတယ်တခုကြီးအနေနဲ့တွေ့လိုက်ရှင်နေတာတွေဟာခုနတောင်းလေးမိစ္ဆာရေးတော့တယ်တက်တဘောပဲဒီတိုင်းမှာလည်းအတ္တမပါဘူးဒီကိုယ်နဲ့ကလည်းအတ္တမဟုတ်ဘူးဒါတော့ဒီကိုယ်လုံးကပြန့်နှံ့နေတဲ့သေးတာဆိုရတဲ့နေရာထိုင်ပြန့်နှံ့နေတဲ့ကိုယ်အစီတက်အတွေ့ကိုလက်ခံဖိုက်ရတဲ့ကိုယ်အစီတက်အစီတက်ကအစီတက်ပဲကြည့်မှလည်းပါအကြည့်တက်ကြည့်ကျန်းလာနေလို့ပေါ့အကြည့်တက်ပြန်သားမှဆိုတော့ပြလို့တော့မရဘူးဆိုတော့သူရှိသွားရလိုက်လို့ရှိရင်တော့ဟိုမှာအရေးတော့ခင်းလာတာပဲအဲ့တော့အရေးခင်းဖို့ထောက်လို့ရှိရင်မှန်လည်းပါမှအခြေကူတရကြီးရဲ့မှာအကြည့်တက်ရှိတယ်ဆိုတော့ထင်ရှားပါတယ်အဲ့တော့ကိုယ်အကြည့်တက်လည်းထင်ရှားတယ်ဟုတ်ကဲ့အတွေ့အကြုံလည်းပဲထင်ရှားတယ်တခုချင်းအနေနဲ့ပဲတွေ့တဲ့ပေါင်းကြည့်တော့ပဲတွေ့တဲ့ဒါတည်းသက်သဘာဝကြီးပဲအတ္တကောမဟုတ်ဘူးအတိတ်ကောမဟုတ်ဘူးငါလည်းမဟုတ်ဘူးသူလည်းမဟုတ်ဘူးယောက်ျားလည်းမဟုတ်ဘူးမိဘလည်းမဟုတ်ဘူးသတ္တဝါလည်းမဟုတ်ဘူးလို့ဟုတ်တာတည်းကဘာတွေလဲဆိုတော့ကုဏတတ်တည်းပဲသက်သဘာဝကြီးပဲသက်သဘာဝတရားကြီးပဲဒါပဲဆိုတော့အရှိသက်သဘာဝတရားကြီးကိုသိရအောင်ဘုဒ္ဓံဘုဒ္ဓတော်ပစ္စတိဆိုတဲ့အတိုင်းပါလေဖြစ်နေတာရှိနေတာကိုသူဖြစ်တဲ့ရှိတဲ့အတိုင်းလက်ပြီးတော့ရှိပါပါတယ်လက်ပြီးတော့လေ့လာရပါတယ်အဲ့ဒါပါဆရာသာသဘောရခွဲပြလို့ဒီကတော့နားလည်ပြီပေါ့ဒီလိုနားလည်ရုံနဲ့ရတော့သတိရှိပြီလို့တော့ဒီလိုတော့မဆမ်းပါဘူးသူဖြစ်ဆက်လိုက်ပြီးတော့ရှုလို့သိသွားမှာဘောမိုက်ဆက်ပြီးတော့ဖောင်းတက်လာတာပေါ့ဒီဖောင်းတက်မြန်မာလိုကတော့ဖောင်းတက်လာရပေါ့သဘောကတော့လေးပါပဲလေးပါပဲလေးဒီကပါပဲဒါကဖောင်းတဲ့ကာလမှာအစကတောက်လျှောက်ဆုံးတဲ့အချိန်ပေါ်ဒီခွင်ကြရှိပါရပါတယ်ရှိနိုင်လောက်အောင်လည်းပဲအားသက်ရတယ်တုံးအားပြရတယ်တဲ့အောင်လည်းပဲချိန်ရတယ်ရွေစုဟုဆိုတာပေါ့ရွေစုဆိုတာစံတော်ပါပဲစူးစူးစိုက်စိုက်ဆိုတာပေါ့စူးစူးစိုက်စိုက်စူးစိုက်စိုက်ဆိုတာစံတော်ပဲစံကလည်းပဲအင်္ဂါရက်က၅ပါးတော့ရှိတော့တခါတော့ရွယ်ဆိုတဲ့အခါကိုရွယ်စုတာရွယ်စုရဲ့ဆိုတာရွယ်တယ်ဆိုတာချိန်လာပါမှန်လာပါပဲပြတ်မှန်နဲ့ရှုပ်ပွဲနဲ့တဲ့အောင်လို့ပြုတ်လို့တဲ့သဘောမျိုးပါပဲအဲ့ဒါကိုပဲရွယ်စုရဲ့ခေါ်ပါတယ်ရွယ်တာကဥတက်စုတာကတော့ဇန်သဘောပေါ့ရွယ်စုအဲ့ဒီဇန်သဘောလေးနဲ့ပါရတယ်ဇန်မပါလို့ရှိရင်အလုပ်ကိုဖြစ်ပါဘူးဒီတန်လေးကပါနေရပါတယ်။ရုံလာရွယ်ထားပြီးတော့အားမဆိုင်ဘူးဆိုလို့ရှိရင်လည်းရှိပွင့်စီရောက်အောင်တောအားမရှိဘူးဆိုလို့ရှိရင်လည်းမရဘူး။တောအားတကြည်ရှိနေရတယ်။တောအားဆိုတော့ဝိရိယကိုပြောပါတယ်။ဝိရိယနဲ့ပါရပါတယ်။တောလာတောပြီးတော့ရွယ်စုမရှိဘူးဆိုလို့ရှိရင်လည်းဒါလည်းပဲမတက်ပါဘူး။ရွယ်သာရွယ်ထားပြီးတော့တောအားမရှိဘူးဆိုလို့ရှိရင်လည်းမရောက်ဘူး။ဒီတစ်ခုကညယူမရဘူးစိတ်ရေးကြည့်ပါလေစိတ်ဆောင်းတစ်ခုဟာရွယ်စုပြီးတော့အဆက်ရတယ်ရှုခွင်းစီပေါင်းမှုစီပိန်မှုစီရောက်တော့ဆိုအဆက်ရတယ်တုံးအပ်ပြရတယ်အဲ့ဒီနှစ်မျိုးညှက်သွားလို့ရှိရင်ဘ
ောင်းမှုမှရင်ကောင်းတာသိမှုမှရင်သိတာပါပဲမိလိုတာပါပဲဒီထဲမှာနှစ်ဆက်ယူတဲ့ခါကျတော့ဝင်သွားတာအပိလဘနာလက္ခဏာဆိုတာသတိအာယုပေါ်ကနှစ်ဆက်ယူပြီတဲ့ဖောင်းမှုပေါ်ကနှစ်ဆက်ယူပြီဆိုတာသိမှုပေါ်ကနှစ်ဆက်ယူပြီဒီထဲမှာနှစ်သွားတယ်ညှုပ်သွားတယ်အဲ့ဒီရှိမတဲ့စိတ်ကလေးနစ်သွားတာမြုပ်သွားတာလေဒါအာယုကိုဖမ်းမိရခွာပါပဲအဲ့ဒါတတိပါပဲတစ်ချက်တစ်ချက်သုံးရစွာဖမ်းမိပြီဆိုလို့ရှိရင်ဒီစိတ်ပဲပြေးနေဘယ်မှပြေးအဝေဒံပြေးရှုပ်ပဲပေါ်ခါလည်းပဲစိတ်ကလူးမလို့ဒါကလည်းငြိမ်းပြီးတော့ကြာသွားတာကလည်းမတွေ့ကလည်းတည်ပြီးသွားပါပြန်ကျဲတော့တာမရှိတော့ဘူးဆိုတဲ့သူ့သူ့စီစီနဲ့တကယ်ဒီတော့ပါငြင်းကြည့်တော့ကျသွားတယ်အဲ့တော့တမာတိဖြစ်သွားတာပဲဆိုတော့အာယုန်တိကလေးပေါ်တဲ့ခိုက်ကမှတမာတိဖြစ်သွားတာပဲခဏိကတမာတိခေါ်ပါတယ်မလွတ်တမ်းမှလည်းတတိလက်ဖြစ်သွားတယ်ဒီတော့ဒီတော့ပါစိုက်ပြီးတော့လည်းကျသွားတယ်တမာတိလက်ဖြစ်သွားတယ်အဲ့ဒီတတိတမာတိကရှေ့ပိုင်းကရွယ်စုအားနဲ့သောအားပါမသာဒီတတိသမာဓိဖြစ်ပါလားခြေပိုင်းနှစ်မျိုးချုပ်တယ်လို့ရှိရင်မရပါဘူးဟုတ်ပါဘူးဒါတော့ဖောင်းလာလေးကစိုက်ကြသွားလို့ရှိရင်ဖောင်းမရိုးရိုးဖောင်းမတည်ပါလေအစားပိုင်းတော့ပိန်လာလေးကစိုက်ကြသွားလို့ရိုးရိုးပိန်မတည်ပါလေနောက်မှတ်ပါများတဲ့အခါကျတော့ဖောင်းကိုခေါ်တဲ့လေရုပ်ပေါ်မှာတောက်တင်းတဲ့ပုံအစိုက်ကြတော့တာတောက်တင်းကြည့်လာတော့ပေါ့ပိန်မှုခေါ်တဲ့လေရုပ်ပေါ်ခါမှာညော့ပြီးတော့တွတ်လို့ချဖြစ်သွားတော့အစိုက်ကြတော့အဲ့ဒါလေးကြည့်လာတာအဲ့ဒါကပညာခေါ်တာပဲပညာသမာဓိကြီးလည်းခေါ်ပါတယ်ကိုယ်တိုင်ကြည့်လိုက်တာပဲဆရာပြောလို့ကြည့်တာပေါ့ဟုတ်စာပြောလို့ကြည့်တာပေါ့ဟုတ်ဟောမကကိုယ်တိုင်ကြည့်လိုက်တာပဲအဲ့ဒါပညာခေါ်တာပဲတခုရဲ့တခုရဲ့ခွဲတည်တော့တယ်။ဟောက်လာလေးတွေများတဲ့ခါလေးအစ်စစ်စစ်စစ်ဟောက်လာလေးလည်းတည်လာတယ်။ပိန်လာလေးတစ်ခါလေးရှင်လည်းနောက်ညာရက်သွားလို့ရှိအစ်စစ်စစ်စစ်တည်လာတယ်။အပိုင်းလိုက်အပိုင်းလိုက်ပေါ့။အစ်စ်လည်းအစ်စ်လည်းပေါ့လို့။စစ်ပြစစ်ပြတည်လာတာ။ခွဲကြစိတ်ကြပြီးတော့တည်လာတယ်။ဒါကဟောက်တဲ့ခိုက်တာကဓာတ်တည်စုနေတယ်ဆိုတာအဲ့ဓာတ်တည်ဒီစားပြီးရတာ။ဒီစားစုစိတ်ပြီးတော့မှတ်ရတာပါတော့။ကမ္ဘာလို့ဖြစ်ခိုက်ရှိမှာတဘာဝမြင်ပြီးဆိုတဲ့ဘုရားကပြောကြတဲ့နေရာမှာတခုပေါ်လို့အဲ့ဒါနဲ့ပြန်ပြီးတော့ဆက်ဆက်ကြည့်ပါလိမ့်မယ်ဒီကလရွယ်စုဆိုတာပါလေရှိကပြောဆိုခြင်းကတော့ဥတ္တကဆိုတော့ကြံဆိုတဲ့ဒီပဲကြံဆိုတဲ့အတုံးလုံးပဲသုံးပါတယ်။ကြံစရာကတမင်ကျွေးကြတယ်။ဒါလည်းရောတွေးနေပါသေးတယ်ဒီမှာ။ကြံရဲ့နေရာမှာပြည့်ရည်ကိုဒီမှာထုတ်ကြည့်လိုက်တယ်။ကြံလေဆိုတာရွယ်တာပဲ၊ချိန်တာပဲ၊ပတ်တာပဲဆိုတာပါ။လက်တည်နေတဲ့ခါတော့ဒီပဲဆိုတဲ့စကား၊ချိန်ဆိုတဲ့စကား၊ပတ်ဆိုတဲ့စကားသုံးပါ။ကြည့်ရဖို့ရှိပါတယ်။ဒါမလို့ဒီပဲစု၊ချိန်စု၊ပတ်လို့ပေါ့ပတ်လား။အရုံးနဲ့တဲ့ကိုပတ်လိုက်တာပါ။တို့ရဖြစ်တဲ့အခါကျတော့ချိန်လိုက်တာမှန်းလိုက်တော့အဲ့ဒီလိုမျိုးပါပဲတဲ့အောင်လို့လုပ်တဲ့သဘောပါပဲဒါတော့ပေါ်လာတဲ့အာယုဖောင်းမှုရှိပြိမှုရှိတဲ့အဲ့လိုစိတ်နဲ့တဲ့အောင်လို့ရွယ်စုပြီးတော့စိတ်ကတခြားသဘောချော်တော့လို့တော့မရှိတော့ဘူးဒီလိုရွယ်စုဖို့မရှိဘူးဆိုလို့ရှိရင်စိတ်ဟာမှန်းတဲ့အာယုနဲ့မတဲ့တော့ကာမဂုဏ်အာယုပဲလည်းရောက်သွားတယ်လေကမ္ဘာဥဒ္ဒေတိလည်းဖြစ်နေလေ။ကောက်လာရင်ညီညီကြားရင်လည်းစားရင်ကြည့်ရင်တော့ပါလေ။ဟုတ်။အဲ့ဒါကတော့လွဲချော်တဲ့ရွယ်စုဟုတ်ရေပေါ့။လွဲချော်တဲ့အကြံလေးပေါ့။စံရမှုပေါ့။တခါတခါမကျေနပ်ဘူးဆိုလို့ရှိရင်သူတို့ဘာကိုဖြစ်ရှိလို့လဲ။ဒေါ်လာတွေဖြစ်လာတဲ့အခါမှာဒီကောင်မတည်သေးဘူးတည်တာကောင်းဒီကောင်မတည်သေးဘူးတည်တာကောင်းလေဆိုပါလေဒါမျိုးပေါ့။အဲ့ဒါကြပါလားဥဒ္ဒေတိလည်းဖြစ်နေတယ်။ဒါဖြင့်လွဲချော်တဲ့ဒီရည်ကြီးဖြစ်ပါလေ။တခါတခါမှလည်းပဲ
မကျေနပ်မှုဖြစ်လာတဲ့အခါမှာလည်းလည်းဒုက္ခပြေးလို့တော့ဘောလို့ဒီညာဆင်းရဲဆင်းရဲပြေးလို့တော့ညှင်းဆဲလို့တော့ဘောအဝိဇ္ဇာဥစ္စာအဲ့ဒါဖြစ်တတ်တယ်အယုန်ခုခုနဲ့တဲ့အောင်ချိန်ဝင်ထားဖို့ဆိုလို့ရှိရင်တော့ကမ္မဥစ္စာဇဝတာဥစ္စာဝိဇ္ဇာဥစ္စာဒီသုံးမျိုးတွေကတမျိုးမျိုးတော့ဖြစ်နေပါလေအဲ့ဒါတွေကလွဲချော်တဲ့ရည်စူးရှိတယ်ရည်စူးဟုတ်တိတ်ချော်သွားတဲ့ရည်စူးဟုတ်တယ်မိစ္ဆာဝိတ္တကလို့ခေါ်ပါတယ်။ပါဠိလိုတော့အဲဒါကြီးအာဟုတုတွေပဲ။ဇဝရွယ်စုထားတော့ခန္ဓာဥဒ္ဒေသုံးမျိုးမဖြစ်နိုင်တော့ဘူး။အောင်လက်မဆင်းရဲ့တဲ့နေတဲ့ဒီမိနစ်လောက်တဲ့နေတယ်ဆိုလို့ရှိရင်ဒီမိနစ်မှာစက္ကန့်ပေါင်း60ဆိုတော့အစက္ကန့်မှာအောင်လက်မဆင်းရဲ့တဲ့ဟုတ်ဒီချိန်ကျတွေ့ပါဆိုလို့ရှိရင်အချိန်ပေါင်း60ပဲ။9မိနစ်ဆိုရင်300တနာရီလာတဲ့နေတဲ့ဒီ3600လည်းပေါ့။မိစ္ဆာဝိတ္တတိကျင်းပြီးတော့မှန်ကန်တဲ့ဝိတ္တတိပေါ့မှန်ကန်တဲ့ရည်ရည်ချက်တိပေါ့လေရှင်ကုသိုလ်ဝိတ္တတိရှင်းနေတာပေါ့သိချင်ကြတာပဲဒါပဲတောအားလည်းပါပြီဆိုလို့ရှိရင်တော့ရွေးချင်းထားတဲ့အတိုင်းပေါ့လေတောအားပါလို့ရှိရင်ရှုခွင့်အာရုံရှိပါတဲ့ရှင်နဲ့ပုတ်တိုက်တကယ်လို့ပေါ့ထိတော့ထိတိနေဖြစ်တာအဲ့ဒါစာရောက်ပြောလို့ရှိရင်တော့ဥစ္စာရလို့ခေါ်ပါတယ်ဥစ္စာရပုတ်တိတ်ပုတ်တိတ်တာဝေဒသုံးသက်တယ်ခေါ်တာပါပဲသုံးသက်တယ်ဆိုတော့ပုတ်တာပါပဲပုတ်တိတ်တကယ်ဆိုဖြစ်တာကမြန်မာပြောလို့မြန်မာလိုပြောလို့ရှိရင်တော့ထိမိသွားတာပါထိမိသွားတာချိန်ပြီးတော့အားသိုက်လိုက်တဲ့အခါမှာရှုကွင်းတယ်ရှုရတဲ့စိတ်နဲ့ထိမိနေဖြစ်သွားတာအဲ့ဒါလိုရည်စူးချက်ကောင်းပြီးတော့အာယုနဲ့စိတ်နဲ့ထိမိနေတဲ့အဲ့ဒီသွားတစ်ခုကကုသိုလ်တရားတွေကိုခန္ဓာတတ်တဲ့နိဝရဏတွေကိုဒီလိုတော့ဖြစ်ခွင့်မရအောင်ပဲတားထားတော့တာပဲအဲ့ဒီနှစ်ခုကိုကြည့်ဦးသလိုရှိရင်နိဝရဏတစ်ခုကတော့ဝင်ပါပဲကာမစ္ဆနာနိဝရဏကောင်းတာတွေကိုစားရင်နိုင်စားရင်တော့ဝင်နိုင်တယ်အဲမကျေနပ်ဘူးဆိုလို့ရှိရင်တော့ဇဘာဝနိဝရဏတွေဝင်စိတ်ပဲစိတ်ပဲစိတ်ဆိုးမုန်းကြောက်ဖို့ဝင်နိုင်တယ်ဒါအောင်နဲ့မစိတ်နဲ့မတည့်ဘူးဆိုလို့ရှိရင်ရွယ်စုမှုမရှိဘူးဆိုလို့ရှိရင်စိတ်ကကျုပ်ပြီးတော့ငုံနေသွားမထုတ်တုတ်ဆုပ်တဲ့သဘောပေါ်လို့သွားရည်ကုန်ခန်းပြီးတော့ပြင်းမနဲ့တော့ပြည့်ချွေးကြီးဖြစ်သွားနေတယ်တုတ်လုံးသွားနေတယ်ဒါကရွယ်စုထားတယ်ဆိုတော့ကြံ့ကြံ့ကြူကြူလေးကြည့်အောင်ပေါ့လေကြံ့ကြံ့ကာကာတုတ်ချာချာလေးကြည့်အောင်သူကကြည့်လို့ပြတာဝိဖာတော်ဝါဆိုတာပေါ့လေစိတ်ကိုကြံ့ကြံ့ကြူကြည့်အောင်သူကလုပ်ပြတာတွန့်သွားတဲ့သဘောကနေဖြတ်လိုက်တာပေါ့လေအဲဖြတ်လိုက်တဲ့သဘောလေကြံ့ကြံ့ကြူဖြစ်သွားတဲ့ကောင်မှခိနာမိတ္တလုံးဝနိုင်တော့သူရဆန့်ကျင်တဲ့ခိနာမိတ္တရဲ့ဆန့်ကျင်တဲ့ဥဒ္ဒကဖြစ်လာတာပါလားဒါတိနာမိတာကိုတွန်းမိုးနိုင်တဲ့အပူတစ်ပြည့်အဆိုင်ကိုဝိရိယနဲ့ပါလာတယ်ဆိုတော့ဒီရဲ့ဆိုင်ရဲ့ဥဒ္ဒေကလည်းရှိပြီသူ့ကိုတွန်းမိုးနိုင်တဲ့အပြင်းကိုတွန်းမိုးနိုင်တဲ့အဆိုင်ကိုဝိရိယလည်းရှိပြီဆိုလို့ရှိရင်တိနာမိတာနိဝရဏပဲသိပ္ပိရှိရပါလေအဲဒါလည်းမပေါ်တော့ဘူးတိနာမိတာနိဝရဏလည်းတိုက်ချက်လိုက်ပြီဒါတော့သမီးသာရှိွေးနေရှိပါဦးလားစိတ်ကလေးစိုက်ကြတဲ့အခိုက်ရှုပွဲပေါ်မှာစိတ်ကလေးကမကတ်တာပေါ့လေကွာဟနေတယ်ဒါလည်းရှိတော့ကတ်သွားတာကတ်တာမှစိုက်ဝင်သွားတာပေါ့လေဘုရားစာလုံးသင်နေတော့ဘူးအဲ့ဒီခိုက်တော့မှမကောင်းတာတွေလုပ်ခဲ့မိတာကြီးပြန်ပြီးတော့စဉ်းစားပြီးတော့ကူပန်းတာတွေကောင်းတာတွေမလုပ်ခဲ့မိလို့ပေါ့လေနောက်လာရတာတွေကူပန်းတာတွေအဲ့ဒါလည်းမရှိဘူးဩဒိသကုက္ကုသဆိုတာလည်းမရှိဘူး ငကိုတဲ့ကယုံကြည်ရတဲ့လက်ခံပြီးတော့အထုရတဲ့ကိစ္စဆိုတော့ဒီလိုဟုတ်ပါဟုတ်ပါမလားမှန်မှန်ပါမလားဆိုတော့ယုံမတန်တရားအမြင်ကြီးကြီးဖြစ်ပြီးတော့ဒုလောက်ဒုလောက်နဲ့မဝေခွဲနိုင်တဲ့သဘောမျိုးလည်းမရှိဘူးဒီကိစ္စကလူဝိနာနေနဲ့ကျင်းလို့စိတ်ကောင်းတာယွယ်စုခုနဲ့အာယုံနဲ့ပုတ်တိုက်တကယ်ဖြစ်တဲ့ဤမူဟာတလောက်ကောင်းရင်တတ်သိရှိတယ်ဆိုတာရှိဖို့ကျုပ်ကစီရှိမှတ်တဲ့စိတ်ရောက်သွားအောင်အားစိုက်ဖို့ကလည်းပဲသလောက်ဆောင်ရတတ်တည်ရှိတယ်ဆိုတာရှိပါတော့။ဒါပါပဲ။အဲ့ဒါဒီစိတ်ကနေကြက်တိုင်းကြက်တိုင်းဖြစ်နေပြီဆိုလို့ရှိရင်ဘယ်နိဝရဏမှ
ဘယ်အနောက်ဆက်မှာမဝင်တော့ဘူးအနောက်ဆက်ကျင်းပြီဆိုတော့ရှိရဲ့ဒီအနောက်ဆက်တွေကလို့အခြေတစောဥပကိရိသလို့ခေါ်ပါတယ်စိတ်ကိုညင်ညာအောင်ပြီးတော့ပြုတ်လိုက်တယ်ကဘာရေကဝင်လာလို့ရှိရင်စိတ်ကိုညင်ညာအောင်ပြုတ်လိုက်တော့ဇဘာရဝင်လာတဲ့စိတ်ညင်ညာတာပဲသီလဝိဒဝင်လာပြီဆိုလို့ရှိရင်တော့စိတ်ကကျုပ်ပြီးတော့ဟိုသူကညင်ညာတာမဟုတ်ဘူးလေလို့တောက်တော့ပြောင်းနေတော့ဖြစ်တော့ဘုရားကုသဝင်လာတယ်လည်းဉာဏ်ရတာပဲဝိသိကိတဝင်လာလို့ရှိရင်ဉာဏ်ရတာပဲသူတို့အကုသိုလ်တွေကိုဉာဏ်ရတယ်ခြေတော်ဥပ္ပစီရတာလို့လည်းခေါ်တယ်သူအဲ့ဒါကြီးသွားမှုနေလို့ရှိရင်ဘယ်တော့မှအတိညာမဖြစ်တော့ဘူးသီလအတိညာတော့မှရှိနေသွားနိုင်တယ်ဒါမလို့သူတို့ကိုပညာရဒုက္ခိကရဏတရားစုကြီးလို့ဆိုရတယ်နိဝရဏကုသိုလ်တရားတွေကိုခန္ဓာတတုနိဝရဏစိတ်ကိုမြင်ရစေတတ်လို့စေတသောဥပကိလေသာအတိပညာကိုမဖြစ်ရအောင်လုံးဝမဖြစ်အောင်ဖြစ်လက်စားအတိတော်မှာဒီဝိရဏတွေပြောလို့ရလို့ရှိရှိနေတော့ပြုလုပ်တဲ့တရားစုတွေအဲ့ဒီတရားစုတွေကိုတိုက်ချက်နေတာလည်းအင်အားပေါ့ဘူးဓမ္မနည်းဆိုလို့ရှိရင်စက္ကမောက်ဆောက်တဲ့တစ္ဆကမှာတစ်ချိန်ကျစိတ်အားနဲ့တောအားအာယုနဲ့မရှိတဲ့ဖြည်းဖြည်းချင်းစိတ်တိုင်းပေါ့လေဒီမောက်ဆောက်တယ်ဒီဝရဏလေးသိနေတာစိတ်ကောင်းတာ5မိနစ်ဆိုရင်ဒီမောက်300တနာကြီးဆက်ရှင်နေလို့ရှိရင်ဒီမောက်300ဆောက်ရဓာတိစုနေရတာပဲစုရများတဲ့ခါကျတော့ဆောအင်းဆိုတာဖြစ်လာတယ်အားရဖြစ်လာတာပဲအဲ့ဒါအောစေကောင်းတာဒီတော့ဘောင်းမှုပဲဟုတ် main object ပေါ့လေပရဏအာယုံရွယ်စုပြီးတော့အားဆက်ပြီးတော့ဒီတိုင်းဒီတိုင်းပါလေအဝိနမသိနေတည်နေပြီးတော့ပတိကလေးနဲ့ဖြစ်လာတော့တာပဲဒီပေါ်မှာလည်းစိုက်ကြတော့တာပဲအဲ့ဒီခိုက်တန်လေးစဉ်းစားကြည့်ပေါ့ခုနကာမိသနာနိဝရဏအဖြစ်သမားတွေကလည်းကျင်းသွားတယ်အခြားကအာဟုတုတရားတွေကလည်းပဲကျင်းသွားတယ်ကျေဖြစ်သွားတယ်လွတ်ဖြစ်သွားတာပေါ့လေလွတ်လွတ်လပ်လပ်ကြီးဖြစ်သွားတာအဲ့ဒီလိုနောက်ချက်တွေကလွတ်လပ်မှုကြောင့်ဖြစ်ပေါ်လာတဲ့စိတ်တိတ်အာရုံတွေလည်းပဲဖြစ်လာတော့တာပဲစိတ်တိမှုကြီးခြားရတာတချင်းချင်းနဲ့မကြာခဏဖြစ်တာပေါ့လေကောစိတ်တိတ်အာရုံတွေပဲပီတိလေးတွေဖြစ်လာတယ်ပီတိဖြစ်တယ်ဆိုလို့ရှိရင်လည်းနေလို့ထိုင်လို့လည်းကောင်းလာတာပါပဲကိုယ်ရဲ့စိတ်ထဲမှာပီတိအချိုးစားလိုက်ပေါ့လေပီတိအသေးစားလေးတွေပါပဲဒီမှာတော့ဖြစ်လာတယ်အဲ့ဒါဝိကကြပိပိစုခလို့ခေါ်ပါတယ်ဤဝရဏအာဟုတုကင်းခြင်းရောက်ကင်းရာကနေပြီးတော့ဖြစ်လာတယ်ဆိုတော့ဥဒေဥစ္စာကဝိရိယအစွမ်းနဲ့ပါလေဖြစ်လာတယ်ဖြစ်လာတယ်ဝိရိကပိပိစုခလို့ခေါ်ပါတယ်အဲ့တော့ဒီကြတဲ့ဖြစ်နေပြီဆိုလို့ရှိရင်စိတ်ကကြီးတော့တက်လာတော့ပါပဲသတ္တရတရားခေါ်ပါတယ်ကြီးတရားလေးဖြစ်လာတော့ပါလေပါဠိလိုသံပဆာရဏခေါ်ပါတယ်။ကြီးတာကြီးတာတဲ့ကြီးတာပါပဲ။ဒီကောတိဘာဝဆိုတာပါလေ။ဘယ်နဲ့ကောင်းရတဲ့စိတ်ကြည်ကြည်ဟုသမာဓိလေးနဲ့ဖြစ်တာခဏိကသမာဓိနဲ့ဖြစ်တာပဲ။ဒီတော့သံတော်တွေပါနေတော့ဥဒေသံပါတယ်၊ဥစ္စာကသံပါတယ်၊စိတ်သိအာရဟုဣတိသံပါတယ်။နေလို့ထိုင်လို့ကောင်းမှုသုခသံပါတယ်အဲဒီနေ့မှာစိုက်ပြီးတော့တခဏကြာသွားတဲ့ဧကဂရသံပါတယ်ဧကဂရအပိုင်းတော့မရောက်သေးဘူးပေါ့လေဥဂောတိဘာဝဆိုတာပါလေဒီမှာဒီမှာတည်ပြီးတော့ငြိမ်ကြသွားတာပါလေသမာဓိပါတယ်ဒီမှာဇိုင်ကံ၅ပါးပါလေသိချတာတော့ဥဒ္ဒေသံနဲ့ဥစ္စာသံနဲ့ဆိုတဲ့ဓာတ်တွေပါပါတယ်ဒီမှာအဲဒါဥပဒနာသံတွေပေါ့သမထသံတော့ပေါ့ဥပဒနာသံပါတယ်ဒါတော့ဖုံးပင်ကိုဖားရတာကသိသိနေလို့ထင်ကြပါလေဒီတဲ့ဖားတတ္တဘာဝကြီးစုံလို့ရှိနေပါတယ်ဒီတဲ့ကဥပဒနာစံနေတဲ့ဖြစ်လာနေပါတယ်တရားမှတစ်ဆင့်ဆက်ပြီးတော့နန္ဒာဓာတိဤဘောကစာပေါ့လေဓာတ်မျိုးမျိုးတွေပေါ့လေကျောင်းကဖြစ်နေလို့ပေါ့ဒါတွေလည်းပဲခွဲခြားသိသွားပြီးတော့သိလာတော့တတိပညာလေးဖြစ်လာတော့ပါတယ်အဲ့ဒီကကြားလို့ရှိရင်စိတ်အားရဖို့ဖြစ်လာပါပါ။အဲဆက်ပြီးတော့ကြိုးပဲဒါပဲတော့အဲ9နိုင်10နိုင်ကြည့်ပါဘူး။ဒါပဲတော့ကြောက်လက်ခံကြပါဦးဆိုပြီးတော့ဆက်ပါ။အဲ
ာလို့